ဒီနေ့ဂျူးသွားမယ့်နေရာကတော့လမ်း90စာကဂယ်လရီက Artist သူရကျော်ရဲ့ The Evolution or Rebirth ပကြီးပြပွဲလေးဖြစ်ပါတယ်။ဒါဂျူးရဲ့ Art Hopping My Jew Series Number 9ဖြစ်ပါတယ်ရှင်ကဒီပွင့်မတိုင်ခင်ကျွန်တော် first လို့ရှိသေးတယ် first လို့က rebirth ပဲ rebirth ဆိုတော့ဒီ rebirth ဆိုတာလည်းဒီအသစ်တစ်ပြင်မိုးပေါ်ရှင်ပေါ့နော်ဆိုတော့အဲ့ဒီဟာ sense ကိုကျွန်တော်ကြိုက်တယ်ကျွန်တော်ကျတော့ဒီပွင့်ကျတော့လည်းကျွန်တော်အဲ့ဒီမှာလောက်ခဲ့တဲ့ဒီ thing concept ကိုလည်းကျွန်တော်မဖြတ်ရှင်ဘူးပေါ့နော်ဆိုတော့ patient ဒီပွင့်မှာလည်း set တိုင်းရေးလာတဲ့အချိန်မှာလည်းနည်းနည်း single ပြောင်းနေချင်းပေါ်ပေါ်ကြီးတော့ပေါ့ဒီလက်အပိုင်းနဲ့လည်းနည်းနည်းပြောင်းလဲရှင်းတယ်ပေါ့လေနည်းနည်းခံစားမိတာလည်းနည်းပတ်သက်ပြီးတော့ပေါ့နော်ဒီလိုမျိုးဆိုတော့ဒီပွဲကျတော့ကျွန်တော်နည်းနည်းရေးအဲ reflection မှာဒီ pattern တွေကိုနည်းနည်းဦးစားပြီးရေးထားပေါ့ဆိုတော့အဲ့ဒီဟာကြောင့်ဒီနမေနဲ့အရှိကနမေနဲ့အရှိဆက်မင်းအောင်ပေါ့နော်ဒီလို the evolution of reverse ပြီးတော့ပြလိုက်အရင်ကတော့နည်းနည်းဟိုဒီ object နည်းနည်းပါတော့ပေါ့နော် object ဦးစားပြီးတော့ရေးတယ်ပေါ့နောက်ပိုင်းကျတော့pattern shape ကိုနည်းနည်းဦးစားပေးရလာရေးဖြစ်တယ်ပေါ့နော်ဆိုတော့နည်းနည်း color pattern တွေပြီးလို့ရှင်ဟိုဟာနည်းနည်းအဲ object တွေနည်း short တာပေါ့ဆိုတော့အဲ့လိုမျိုးဟာကိုလည်းအဲ့အကျွေးဟိုပြောချင်တာလည်းပါတာပေါ့နော်ဒီဟာကိုကြိုက်တာပေါ့နော်ဒီရေပေါ်မှာဖြစ်တဲ့အရသာတွေကျွန်တော်နှစ်သက်တယ်ပေါ့နော်ဘယ်ရှင်ဟိုဟာတိတ်မရေမရာဖြစ်နေတဲ့ဟာအလှုပ်တယ်ပေါ့နော်အဲ့လိုမျိုးဟာတွေကိုသဘောကျတယ်အဲ့ဒါကြောင့်ဒီဘယ်ရှင်လဲအဲသော့မယ်ဆိုလို့ရှင်လဲသူ့ပုံစံလေးနဲ့တစ်ခုနဲ့ပေါ့နော်သူစီရှာအာသော့မယ်ဆိုတဲ့ဟာကြောင့်လည်းပါတာပေါ့ဒီကာလာကိုရင်ညွှန်းတာပေါ့ဒီကာလာမှာကျွန်တော်တို့စိတ်ပိုင်းဆိုင်ရာခံစားမှုတွေပေါ့နော်ဆိုတော့ဒီရေပေါ်မှာအယုတ်ရင့်နေရသလိုပဲဘာမှသိချင်မရရတဲ့ကာလာတွေဖြစ်နေတဲ့အခါကျတော့အဲ့ဒီဟာကဟုတ်အဲ့ဒီဟာရဲ့ဒီဘောင်ဒေးစီတွေလိုင်းတွေပေါ့နော်ကာလာတွေအယောင်ကွေပြမှုတွေအဲ့ဒီဟာတွေကဘာမှမရင်မရဖြစ်နေတဲ့ဟာတွေပေါ့ဆိုတော့အဲ့ဒီဟာကြောင့်ဒီအဲ့ဒီ concept ကိုယူပြီးတော့ကျွန်တော်အဲ့ဒီဟာရေးဖြစ်တာเนนงาတော့ဟာအမျိုးပကြီးချောင်းရှိမှတော့ကျွန်တော်မသိဘူးလေဒီရခိုင်မှာစစ်တပ်မှာနေတဲ့ကြတော့ကျွန်တော်ဆရာတယောက်ရှိတယ်ကျွန်တော်ဆရာအမျိုးသူကသူသားလက်ပကြီးဆရာပဲဆိုတော့ဆရာရဲ့သားလက်ပကြီးဆရာပေးဆရာလက်ပကြီးရေးတယ်ပကြီးဆရာပေါ့နော်ဆိုတော့အဲ့ဒီဆရာနဲ့ကျွန်တော်ကအတူဟာဆရာစီမှာနေတာတော့ဘာလို့ကြားတဲ့ခါကျမှကျွန်တော်ပကြီးချောင်းရှိလို့သိတာအဲ့ခါကျမှပကြီးချောင်းကိုပကြီးချောင်းဆိုတာတက်လို့ရတယ်ပေါ့နော်အဲ့လိုဆိုတော့အရင်တက်ချင်းပေါ့အဲ့တချင်ရတော့ပြီးရှင်ဒီပကြီးအောင်တရရှင်ရေချာလဲဒီလိုမျိုးဟိုဟာနည်းနည်းပကြီးကောင်ငယ်တဲ့နေရတာပေါ့ဒါမစနေတကြမှန်ကန်ပြီးတော့အဲ့လိုသေသေရှင်ရတော့ပို့ကြလို့ရှင်ဒီအရွေးတခုတော့ပို့ဖို့လိုတယ်လေဆိုတော့ဒါမှတခြားဟာနည်းနည်းတခြားလက်နည်းတော့ရတာပေါ့ကျွန်တော်ကျတော့အဲ့ဒီပကြီးချောင်းဆိုတဲ့ဟာကိုလည်းနည်းနည်းခုံမင်တာလဲပါတာပေါ့နော်အဲ့ဒါကျတော့ပကြီးချောင်းကိုတက်ဖို့ဟိုကျွန်တော်တို့ကရွေးရှည်အောင်ရွေးရှည်ကြတော့အင်္ဂါလဲသိမလို့ဒါဘာညာဒါတပိုင်းပေါ့နော်ဆိုတော့အဲ့ဒီရန်ကုန်ကိုရောက်လာတာပေါ့ရန်ကုန်ဆရာကြီးစုနဲ့ရန်ကုန်ရောက်လာပြီးတော့ကျွန်တော်ဒီအကြောင်းကိုဟိုတက်ဖြစ်တယ်ပေါ့နော်ကြောင်းပြီးတော့လည်းဒီအဲ့မှာပဲဒီရန်ကုန်မှာပဲနေပြီးတော့ဒီပကြီး platform မှာပဲကျွန်တော်ကျွေးတော့တာပေါ့နော်ကလေးလေးရှိခဲ့တာပေါ့နော်အဲတော့
အမျိုးဖြစ်တဲ့ဆိုရှင်လည်းစဉ်းစားကြည့်လို့ရှင်လည်းဒီပြင်လည်းတခြားလည်းမလုပ်ချင်ဘူးလေ။အဲတော့ဒီရဟန်းကနေတော့ဒီကိုတော့ရွေးလာတာပေါ့လေ။အဲဒီလိုဟိုဟာဒီလိုဟိုဟာအလုံးကြီးတစ်လုံးကအစိတ်ပိုင်းတစ်ခုကဒီလိုရွေးလာရွေးလာကြပြန်တော့ဘူးဆိုတာလည်းမဖြစ်နိုင်တော့ဘူးတော့မှအမျိုးလည်းပြန်ပြီးတော့နောက်လေးမလစ်ချင်ဘူးပေါ့။အဲကြောင့်အဲကြောင့်မလို့ဒီဘောလုံးဆက်ကြည့်တော့လုံးမယ်ဆိုပြီးတော့ပဲအမျိုးနဲ့တွေ့ဖြစ်တာပေါ့။အဲတော့ဒီဒီလုံးခဲတဲ့လုံးခဲတဲ့စင်းနဲ့စင်းကနေကိုပြန်တော့မယ်ဆိုလို့ရှိရင်အဲဒါမှအဲ့ဒီကနေဒီကိုကြွေးလာတယ်ကြွေးလာတဲ့လူတယောက်နဲ့ထပ်ပြီးတော့ဒီကိုအဲ့ဒီကိုပြန်ပြီးတော့မတော်ရှင်တာလည်းပါအဲကြောင့်ဒီမှာပဲ AC လေးနဲ့အဲ့လိုမျိုးကိုဟိုဝါဒနာပါကိုလုံးအဲ့လိုပေါ့အဲ့လိုနာမည်နေဖြစ်တာဆိုတော့ရှားလေးကျွန်တော်မလုပ်တတ်ပါဘူးဘာလုပ်တတ်မလဲဟိုဟာလုံးမလုပ်ရှင်ဘူးအဲ့လိုမျိုးဆိုတော့ပကြီနန်းပဲတောက်လျှောက်နေလိုက်တော့ပေါ့အခုတည်းပေါ့နောက်လည်းပကြီနန်းပဲတောက်နေမှာပေါ့